ကဲဒါနဲ့ဝေရောပြေတာဘုံတော်ကောင်းတို့ဘုန်းကြီးကမေးပြရစီအလုတ်ရှင်းမှလားသယင်းရှင်းမှလားသယင်းရှင်းပါဗျာပြောတတ်လိုက်ကြလားပြောတတ်လိုက်ကြလားရှင်းမှပါတဲ့ဒါရှင်းမယ်လူတွေဆိုကြည့်ရအောင်ပြေတာနေသယင်းထမ်းမှာအလုတ်ရှာသယင်းရှင်းပါဗျာပြောတတ်လိုက်ကြလားရှင်းမှပါတဲ့ဒါရှင်းမယ်လူတွေဆိုကြည့်ရအောင်ပြေတာနေသယင်းထမ်းမှာအလုတ်ရှာသယင်းရှင်းပါဗျာပြောတတ်လိုက်ကြလားရှင်းမှပါတဲ့ဒ
သုဒ္ဓါနာပုံနာကြီးမျက်နှာကြီးတော့လည်းမျက်ရည်တွေနဲ့ပုံနာမကြီးမျက်နှာကြီးတော့လည်းငိုးလို့မိုင်းလို့ပိန်လို့ချောင်းလို့ကြည့်ရတာတခါတည်းဟာတောကတန်ကျက်ပြီတခါတည်းလောင်လာကြတောကမိအဲ့ဒါနဲ့ဝါသတိဘေကုဏီမကြီးကမေ့တယ်ဒကာကြီးတို့မိသားစုတွေဘာဖြစ်နေရတာလဲဘုံလို့ယုံလို့ပြောကြပါအောင်ဆိုတော့ရှင်မဗျာတဲ့တပည့်တော်ရဲ့ချစ်လာသွားသောတန်လေးရုပ်တည်းရဲ့ကိုယ်ရောနှိစ္စရောက်သွားပြီဗျာအလိုရှင်မပြည့်ဒကာကြီးဘာယောဂါလဲဘာယောဂါလဲလို့မဟုတ်ဘူးဗျာနေဘူးကြီးတွေကပြန်လာပြီးတော့အဲ့ဒါရေချိုးညကြတော့အဲ့ဒါမနဲ့မုန်းလင်းခေါ်ကြည့်တော့မရတော့ဘူးတောက်တင်းပြီးတော့နှိစ္စရောက်သွားပြီမမျော်လင့်ပဲပြောငယ်နဲ့သိလဲသိနိုင်သည်ဒကာကြီးရဲ့ဒကာကြီးမမောပါနဲ့တော့ဒကာကြီးအဖြစ်သားမှာတော်ပါသေးတယ်ဝတ္တိတိကသူ့ဘဝသာကြောင့်ပြန်ပြောပြဒီဖိတ်ခုနီသာသနာတော်ကိုရောက်ပြီးတော့ဒီလိုဘဝဆင်းရဲဝိသေကမင်းမြတ်စွာဘုရားသာသနာတော်မှာခုလိုအရဟတဘုရားပြန်နာမဖြစ်တဲ့ဖြစ်အောင်ရောက်လာတာဟာဒကာကြီးရှင်မမှလည်းပဲနောက်ကဘဝစာကြောင့်ရှိတယ်ဒကာကြီးတို့ရဲ့ဆိုတာပေါ့ဘယ်လိုလုပ်ပြောပါဦးခင်ဗျာအဲ့ဒါဆိုရှင်မအကြောင်းနားထောင်ရှင်လို့ဒကာကြီးတဲ့ရှင်မမှလေခင်မောရဲ့ဒါလေးရဲ့သမီးလေးရဲ့ရှင်မရဲ့ဒကာကြီးတို့လိုပဲမိသားစု၄ယောက်ပဲနေကြတာရှင်မရဲ့ဒကာကြီးကမျိုးသားကကုန်တယ်ဝယ်စားတွားလိုက်တာမျိုးပြောရန်ဒေသကုန်နေသွားဝယ်ပြန်လာလောင်းချောင်းပြီးတဲ့အခါတခါတဲ့တွားဟိုမှာတာဝတ်ချီမှာကုန်ပေါ်တယ်ဆိုအဲ့ဒီလိုက်ကြည့်တွေ့ရင်သားရင်းနဲ့အဲ့ဒီခါကကောင်းရှိဘူးလေလဲရင်းနဲ့တိုင်ဟုတ်တာဒေတာမှာပုံပေါ်တယ်ဆိုသွားဝယ်လာတိုင်းဒီမှာလောင်းတာနောက်ပြန်ရောက်နေအဲ့ဒီလိုစီဝါချာကျွေးတာလေတိတ်ချွန်းလာတာဘောတို့ဟာဒီနေ့တော့ရှင်မရဲ့အမျိုးသားကပတ်စံတိမ်မောင်းညောင်းများစွာထည့်ပြီးတော့ဂေါတမီပြည်ဘက်ကိုအဲ့ဒီမှာကုန်ပြည်စည်းတွေဈေးပေါ်တယ်ဆိုတရင်ရတာနဲ့ရဲစနေဘို့လို့ရေစုံလန်းဘို့လို့ရှင်ဒီရင်နဲ့တခါတည်းဆရာရက်ပြီးတော့ဝယ်ခဲ့မလို့ဆိုပြီးတော့လဲရင်ကလေးနဲ့ငွေသိန်းပေါင်းမြောက်များစွာလဲပေါ်တင်းအဖေါ်နှစ်ယောက်ခေါ်ပြီးတော့သွားတာဒကာကြီးအေးဒီကဘွယ်သားကြီးခုံတယ်ကြီးလာတယ်လို့သတင်းကိုတော်တော်ကနေပြီးတော့ဓမ္မတွေကကြားလဲကြားရောဘာမှမပြောနဲ့ဒကာကြီးအေးတဲ့အဲ့ဒါတော့စမှန်းနေဓမ္မတိုက်ခံရဟောလေပါလာရမေကုန်ပေးမပေးဘူးခုကံနဲ့ခုလည်းခုကံဟောဟောကအုပ်နဲ့ဒီက၃ယောက်မရောက်မလို့တခါကြီးအဲ့ဒီမှာနေမယ်ရှင်မရဲ့ခင်မောမျိုးသားဟာကလုံနိစ္စရောက်ပါတယ်ပစ္စည်းလည်းဆုံးခင်မောလည်းဆုံးအဲ့ဒီတည်းကိုဒယံတန်ကျက်တွေနဲ့ပြေးလာတဲ့လက်လွတ်ချင်းတို့ပြေးလာတဲ့အိမ်မှာခိုင်းနေတဲ့မျိုးကောင်းသားကအိမ်တည်းပြန်ပို့တော့ဟဲ့အဲ့ဒါဆိုငါသာသောသောသောလိုက်စမ်းလိုက်စမ်းမင်းအဖေအလောင်းလေးမှပြန်ရပြန်ရဟဲ့တွားဟဲ့ဆိုပြီးတော့ဒီကသားကိုငွေကြည့်ပေးပြီးတော့သားအလောင်းအဲ့ခင်မောနေရဲ့အလောင်းကိုတယ်ပို့လို့သားလွတ်ပေးတယ်သားလာတဲ့တည်းကိုကြားတော့ဟိုကစောင့်ပြီးတော့သားမရောက်ခင်လမ်းတစ်ဝက်ကအဖေအလောင်းမမြင်ခင်မှာသားလည်းပဲတတ်ပလိုက်တယ်ရှိတဲ့ပစ္စည်းတွေအကုန်လုံးပြန်ကြည့်ထားလိုက်တယ်အဲ့တော့ဒကာကြီးစဉ်းစားကြည့်သမားတဲ့ကျုပ်ကအယူမီဝိုင်းတယ်လို့ပဲခင်မောလည်းဆုံးသားလည်းဆုံးငိုလိုက်တာမပြောတဲ့ဘောဒကာကြီးဒကာကြီးကိုတဲ့ဆိုတော့မှအခုမှ10ရက်ရှိသေးတယ်ကျုပ်ငိုတာနှစ်လကြာတယ်တဲ့ဘယ်လောက်ကြာညည့်ရည်တွေခန်းရင်ခန်းတော့ကုန်ရင်ကုန်ပြီလို့ဆိုမစားနိုင်မတော့နိုင်အဲ့နဲ့ကြည့်ပြီးတော့နှစ်လတည်တည်ကြာပါတယ်အဲ့ဒီလိုနှစ်လတည်တည်ကြာပြီးတော့သောကတွေပရိဒေဝတွေဒုက္ခတွေဒေါမနသတွေဖြစ်မစားနိုင်မတော့နိုင်ပဲနေပြီးတော့ကျုပ်သမီးကလည်းပဲအဖေစိတ်အကိုစိတ်နဲ့သမီးနဲ့ဆုံးတဲ့လောကကြီးထဲမှာကျုပ်တယောက်ပဲတန်နေလို့တော့ဒကာကြီးရေအဲ့ဒါနဲ့နောက်တော့ငါဖြစ်ဟာဆိုလာကြီးလားလို့ကိုကိုကိုပြန်ပြီးတော့စဉ်းစားနေတော့မှသာဝတိကသတင်းတစ်ခုရောက်လာသည်သာဝတိကသတင်းရောက်လာတာကကိုတဲ့အဖြစ်ဆိုတဲ့တညာထဲမှာ6လောင်းရံကြီးအလောင်း6လောင်းလ
ยะหานามาผิดก็ยောက်ตั้วโลตอกาเรเอบิรอเมยเยโมรีสวยเรยาดาบัวกาลุบีโซเรตะเรนพะยาตานารอมาตอกาญัยหันญัยยองบุรกองเตียาริชินีอะตานะมางาตอกามีริโกဒီသာဝနာတော်မှာသွားပြီးတော့မငြိမ်းချမ်းနိုင်ဘူးဆိုရင်တော့ပြန်ငါမိမမိုက်ကြီးဖြစ်ပြီဟာလို့ကိုကိုကိုပြန်ပြီးတော့ဆုံးမှာပြီးတော့နေရတော့ဂေါတမီထေရမကြီးကြောက်ဖို့သွားပြီးတော့သင်္ဃဝတ်ပါတယ်အဲ့ဒီမှာမိရတော့ဂေါတမီထေရမကြီးကဘုရားဇံရောရိယာသူတော်ကောင်းကြီးတွေရှောင်လန်းသွားတယ်ဧကာယနာမက္ခလို့ခေါ်တဲ့ပရိပါဒံကျင်းနည်းရှုနည်းမှန်နည်းတွေပေးတရားအားထုတ်တရားကြီးရေတော်ဝါရင်အားထုတ်လိုက်တာကျင့်သုံးတော့ဆောင်းတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုခဲ့ပြီးပြီရခဲ့ပြီးပြီဆိုရင်ဘူးဆွေးကိုကျွေးလို့ရတရားကြီးတောကနေရခြင်းကြောင့်သူတော်ကောင်းတရားရှိတဲ့တရားကြီးရဲ့အဲ့လောက်တော့တောကဖြစ်မနေပါနဲ့ရှင်မတို့သာသနာတော်မှာအငိုတိတ်ကြောင်းတောကငြိမ်းချမ်းတရားတွေတကယ်ရှိသလားမရရှိတယ်အဲ့ဒီတရားဘယ်လိုဟောနိုင်လဲမြတ်စွာဘုရားဟောနိုင်တယ်မြတ်စွာဘုရားဗမာသရေသုံးတယ်မိတ်ချီလာပြီမှာမြတ်စွာဘုရားကပဲရောက်နေတယ်မေတ္တာကြီးရောက်နေတယ်မေတ္တာကြီးကြီးကတော့နေမှာရှိတယ်တရားကြီးအဲ့ဒါဆိုရင်တပည့်တော်သွားပြရသေးတော့ဘုရားလို့ဆိုပြီးတော့လေတဏိဒထာမှာဖွင့်တောင်းလို့ကိုယ်တော်ပြောလိုက်ကြပါလို့မြင်းလဲလေးပြင်းဝေတထောင်လက်ပေါ်တင်လို့သူဇာတာပုံနာမြတ်စွာဘုရားသရင်သုံးတော်မူတဲ့မေတ္တာကြီးကြီးကတော့တင်ဟောသူဇာတာပုံနာခီးပြီးနေလာပြီတဲ့တောကဖြစ်နေတဲ့စိတ်ကိုဒေသာယေဗုဒ္ဓအာယုံပေါ်မှာထားဖို့လို့ဘယ်အောင်ဝန်ထားဖို့မြင်နွမ်းနေတဲ့စိတ်ကိုသားကြောင့်ပန်းနေတဲ့စိတ်ကိုနွမ်းနေတဲ့စိတ်ကိုဓမ္မအာယုံပေါ်မှာတင်ဖို့လို့သူဇာတာပုံနာမြင်လဲနဲ့ခီးပြီးနေလာတယ်ဘုန်းတော်ဆောင်ပါတဲ့သဗ္ဗညုဘုရားရှင်ကိုရောမြတ်ကြီးကလည်းပဲအာငါသာတော်ကြီးသာသနာတော်မှာကျွတ်တန်းဝင်မဲ့သာတော်ကြီးသိမင်းနဲ့ဒီဘဝမှာအပြည့်စည်ရင်ရှင်းမဲ့သာတော်ကြီးလာပြီဆိုပြီးတော့ဘုရားရှင်ကိုတော်မြတ်ကလည်းပဲနီလပိတာလောဟိတာဩရဒာမင်းစိတ်နာပါပါသနာလို့ခေါ်တဲ့ရောင်ကြီးတော်၆ဆူလှုပ်ပြီးတော့တောထဲကစောင့်ပါတယ်တောစာနာရောက်တော့မြင်းလဲသမားရခိုင်းပြီဟဲ့ကောင်ဒီနာမြင်းလဲရကွာမြင်းဖြုတ်လေမင်းလဲပဲမြင်းစာလေးပါလေးကြည့်ပြီးတော့ဒီနာမှာခဏနေငါမြတ်စွာဘုရားထံဝင်ပြီးတော့တရားနာအောင်ပဲလို့တောစမှာမြင်းလဲသမားထားခဲ့ပြီးတော့သူကတော်တယ်ဝင်သွားမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးနဲ့တွေ့တော့မှဘုရားရှင်ကိုတော်မြတ်ကတကတော့သူဇာတာပုံနာသင်ဒီနေရာဘာလာလို့တာတော့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်သားသိလို့ငိုရတဲ့မျက်ရည်ဟာမခမ်းလေးပါဘူးဗျာတပည့်တော်သားလေးချင်လုံးလို့တပည့်တော်သားသားလေးချင်လုံးလို့တပည့်တော်ငိုခဲ့ရတာရှင်များတပည့်တော်ကိုသောကငိမ့်ရငိမ့်ချောင်းသူတော်ကောင်းတရားတွေဟောနိုင်ရင်ခေါ်ပေးပါတော့မြတ်စွာဘုရားလို့ဘုရားရောက်ပါတဲ့သဗ္ဗညုဘုရားရှင်ကိုရောင်များကိုလျှောက်ထားတော့မှဘုံချောင်းပါတဲ့ဘုရားရှင်ကိုရောင်များကပိယတောဇာယတိသောကပိယတောဇာယတိဘယံပိယတောဝိပါမုဒ္ဒတာနတိသောကကုတော်ဘယံသူဇာတာအမည်ရှိတဲ့တာယကပုံနာပြာတော်တနာရည်လျက်ချင်းမဲ့သပွဲနှစ်သပွဲဟုတွေ့တာမပြင်းချစ်ခင်ခြင်းကြောင့်သောကောကိုရှိအာရသတ္တဝါနှင့်သင်္ခါရတွေအခြေ၍ငါအတွင်လိုက်စုအတွင်လိုက်ယူသွေးစုအပြစ်ဆွေးပူရခြင်းသည်ဇာယတိချစ်ဝဲဝိထုလောင်သာစုမောရှင်းဝဲဝတ္ထုလောင်သာစုမှုပုံမူးညင်စွာအပြစ်ပြားဝေဖြစ်ရပါ၏။ပိယတောတတဝါနှင့်သင်္ကာရစဉ်ရှင်းဝတ္ထု၌ယူရဝရတရေသာဟုဝတ္တမကင်းချခြင်းညောင်းဘယအချစ်ဝတ္ထုအကြောင်းပြုလျက်ပြည့်မီအရေးတွဲစိတ်မကင်းတွဲထိတ်ခြင်းသည်ဇာယတိချင်းမကင်းကတွဲကြုံရမယ်ဘဝဓမ္မရာရှင်းသာပဲဖြစ်ရပါ၏ပြန်တော့ပစ္စည်းအခြေ
chi lu a chi hu ne da ma ke chi me chi ma wi ba mo da ta te ya ba dwin te we lu lu ma nyu a o ti a lo xiang kwen no pu gu a to ko chi ne te we a twe le hu me a twa da ba ye ma a twe su jwa swe bu ya jin ni ကိုလိုက်ရတဲ့ညည်ကြီးတွေကခုချိန်ဒီခံနေမှုမေးအဲ့ဒီတော့မြတ်စွာဘုရားသာနာတော်ကြီးနဲ့ဂျုံတော့
也一等下等下靠你心里也咋样嘛这么多这么多都无所谓这么多别别没哎这个这么别说别大家拿把文文别把这么一个大家拿把文文了快没耽误了别在意啊没几天啊熬来的年年月月的在里面的菜椒辣椒八斤我先三斤的月吗这老强大了在里面几笔的强大了我刚才心里说明了你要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 说明了地大宝贝这么多英国生产专利的我的七六口的亚南马吉嘎生产专利专利嘛这么一个地下里有好吧的哎地下里这么一拿来刚才都不哭这样不如这么亚南马吉收完的欧马兰带这么一边说别要打那把文文别把肉了困到了阿弥陆的欧尼马吉嘎该那这么一大门亚银来呗把他们扒拉的不顾路水那边抓回来了他们回来来着他玩呀他呀玩哪呢别人的都在也没事没有这么厉害没顾你妈叫我别没顾你妈叫我别没顾你妈唱歌没顾你妈我扒的没顾你妈我别的ညစွာဘုရားရှင်ကိုယ်တော်မြတ်သာသနာတော်ရဲ့အနှစ်သာရဖြစ်တဲ့သီလသမာဓိပညာလို့ခေါ်တဲ့သိက္ခာ၃ပါးကျင့်စဉ်တရားတွေကိုကျင့်ဝိပဿနာတရားတွေအားထုတ်ဝိပဿနာတရားတွေအားထုတ်တာဘယ်လောက်ကြာလို့ဆိုရင်ပဏ္ဏရတ္တိဝသိအဖိတ်ထက်တော်မှပေးသရေးအမျိုးသမီးလေးကတရားမှတ်တာသိစိတ်လုံးအားကြီးတယ်ပဏ္ဏရတ္တိဝသိ35ရဲ့မြောက်တော်နေ့မှာပဲသာသောသုံးရည်အမည်ရှိတဲ့ဒေရီမသည်အရဟတံအသောကုခန်းတဲ့ယဟနာမဖြစ်သူဗာမုနီကောင်းစွာမသွေးဆိုင်ရောက်တော်မူခဲ့ပါပေသတည်းဒိဗ္ဗစကုအမိန်ဉာဏ်နဲ့လည်းကောကိလေသာအသောခွာလျောကုန်ကလို့ယဟနာဖြစ်သည်ယဟနာဖြစ်တော့ဘုရားလည်းမဟုတ်ပါသေးဘူးကဘိက္ခုနီတောင်းသွားပြီးတော့ဘိက္ခုနီမကြီးတွေပြေးတဲ့ကမ္မထံတိုင်းအားထုတ်နေတယ်။ဒီနေ့တော့ဘိက္ခုနီမကြီးလှုပ်နေဖြစ်လာတော့အလိုရှင်မတို့သဘိတ်သင်္ကန်းကြီးပြင်းနေတာပဲသွားကြမလို့။ရသော်ဘုရားသွားဖို့မလို့ရသော်ဘုရားဖို့ရင်ဒီပြီးတော့လည်းလိုက်ခြင်းနဲ့ဘုရားတကားမဟုတ်ပါသေးဘူး။ဓမ္မအာယုဝါမတည်ပြီးတော့ဝိပဿနာတရားတွေအားထုတ်လို့ယဟနာဖြစ်တယ်။အဲ့တော့ရှင်မလိုက်ရှင်လည်းပဲခွင့်တောင်းဆိုတော့ဥပိ္ပဒေဆရာခံသွားပြီးတော့ခွင့်တောင်းလို့ဥပိ္ပဒေဆရာကလည်းခွင့်ပေးအဲ့ဒါဘိက္ခုနီမအုပ်စုနဲ့မြတ်စွာဘုရားကြောင်းတော်ကိုသွားမြတ်စွာဘုရားကြောင်းတော်ကိုသွားပြီးတော့ဘိက္ခုနီမတွေတစ်ပါးချင်းတို့ရဲ့ဂုဏ်ဘုတ်တွေကိုရှောက်ရှောက်တော့မြတ်စွာဘုရားကသူ့ကိုသုံးတည်းမင်းကနေနေရွေးရွေးနဲ့ဒီသာမြတ်စွာဘုရားသာနာတော်ကိုဝင်လာတာဘလို့ကြောင်းကြောင်းလဲလို့မေးတော့မှသူ့ရဲ့ဘဝစကြောင်းကိုဝိရောပိသကြီးပြန်ပြောပါတယ်အဖေကလည်းပြစ်သွားပြီမောင်လေးကလည်းသုံးပြီအဲ့ဒါကြောင့်မလို့တန်ဝေးကပြင်းစွာရှိပြီးတော့ဘုရားတပည့်တော်ကြီးမြတ်စွာဘုရားသာနာပေါင်းလို့ရောက်ပါတယ်ဘုရားရှင်ဘုရားသာနာပေါင်းရောက်ပြီးတော့ရှင်ဘုရားရဲ့ကျင့်နည်းတွေတပည့်တော်ကျင့်သုံးလိုက်တာက15ရက်ပြည့်မှာကိလေသာအာသောခွာလျောကုန်ခန်းလို့သိမင်းနဲ့အပြတ်သရင်ရှင်းနိုင်ပါပြီဘုရားလို့အစွာဘုရားကိုလျှောက်တော်မှာဘုန်းတော်ရောက်ပါတယ်တပည့်ညဘုရားရှင်ကိုယ်တော်မြတ်ကသူကတော်သုံးတည်းသူကတော်သုံးတည်းသုံးတည်းဖြစ်တယ်ပြီးသုံးတည်းဣဒံသာဝတိယံငါဘုရားရှင်ကိုယ်တော်များတည်းသုံးတဲ့ဟောဒီသာဝတိပြီးတော့သေသိချစ်သမီးရဲ့ကတော်လာရောက်ခြင်းသည်သူကတော်ကောင်းကောင်းလာရောက်ခြင်းမှာပဲသည်ဘဝေးရှိရှိတော့ငါချစ်သမီးမင်းလာတာသိကောင်းတယ်မင်းကလာလန်းလဲပါပြန်လန်းလဲခြောက်ပြီကွာဘဝေးရှိရှိတော့ငါအနာတော်ဟာအတော်ကင်းကွာမင်းတို့လိုရဟန္တာတို့သည်ဝါရကကင်းကုန်ပြီးတော့တန်ရောစဉ်ကုန်ပြီးတော့မတ်တိရလည်းပြီးကုန်ပြီတော့အာသောကင်းကွာတဲ့ယဟနာမကြီးတို့သည်မယနာဘုရားရှင်ကိုယ်တော်မြတ်ရဲ့ပါရီခြေတော်ဆုံးကြမတော်တို့ကိုဝန်ဒီကောင်းလာမသည်ရှိခိုးကြပါပြီကုန်၏ဒါနှင့်ယခုခါနိုင်လည်းပဲတေသင်ရဲ့လာခြင်းသည်ကတော်ကောင်းတော်လာခြင်းမှာပဲရဲ့လို့သူကတော်ကောင်းတော်လာခြင်းမှာပဲရဲ့လို့ဘဂဝါဘုရားကျောင်းစုအောင်းလင်းသူဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကအောစာကောင်းစွာမသည်မင်း
多走的意思的在那去面刷面的还在这个工地啊你阿祖能家把这一路带走的你阿去这个你家好多这样的把这样的Allah Shemala Kaitami Dovila Maudra Gaundu Mibiya Deo Dibetaji Allah Shemala Allah Shemala Amen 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 Sayyid Shemadu Diyan Atudo Balo Amale Jaisu Lai Sama Lushiyara Alwalene Aboyan Dwine Tinya Levi Haya
แต่มันนั่นนี่เลยสิ่งเลี้ยงกูท้าบุลูอดาอายุนะมาอายุมัวเจนัยบุลูเลยเว้ชิบัยมาพยกับวิบากีลูแต่ในนั้นเราเนื้อสูตรนี้กูรู้ช่างมันนี่ขามยาแต่มาอายุมัวมามีรู้ยังสิ่งเลี้ยงกูเต็มไปบ้างเฮ้ยล่ะเอออะไรลูกมาไม่ได้ไม่ในมุสลิมเราเนี่ยเราเด็ดใจปั้นลายใส่เดี๋ยวนอนแล้วไหมใส่นอนแล้วยังยกอะไรทุลามะยกอะไรยิ่งเชื่อมาเราแต่ยังอัดทุกชิ้นลูกยาบารมลาสลายสามาจามาดูนอพิมพ์พิมพ์เบียวเบียวอาโกเตียชาวชาเพจโยโยกายามาธรรมะอภโวชาโกญาญาอาตุมีโนยามาดูนอพิมพ์พิมพ์เบียวเบียวอาโกเตียชาวชาเพจโยโยกายามาธรรมะอภโวชาโลญาญาอาตุมีโนเอเดี๋ยวจะมูลุมิมิรุเยสิกเลปปังเงมนวังเงลีมาธรรมะอายุมดีมีโนวิปัสสนาเตียรีโจจามวันอาทุจามาลุไตต้วยเนไกวิโสภิสาบังสุรกองโนเตียไตโสบาลุมะเลดีใจใจโลไม่อยากอัลลอฮ์เนี่ยใจมาพิมพ์ไหมพันธ์ใจมาเลยสิ่งสิ่งอย่างเอาโลบาลูว่าเอาโลเลยมีอะไรบ้างงามันนี่เช่ไปเลยมันนี่เช่เลยแค่สุไลบ่มีสวาบียาโกโจทีนี้เนี่ยเลยเว้แต่ยังทุกข์เชื่อโลสุเลยเจ็บบริบาลีปูโดยาบีโลอีเดียวอายุเลี้ยบโลเต็มเลี้ยงคุยกันใช่หรือว่าข้ามาเช่าเหยาตามันเล่าเองนะเด็กยังไงเนี่ยใส่ด้วยมันเลยมาเนี่ยสิไม่ป่าเขาเดี๋ยวว่ามาใส่กูจ้าเขาหน้าเบี้ยนะใส่ใส่ป่าว่าไม่กลิ้งสิกลิ้งบุลพองจ้าไหนเลี้ยลิชูลูพองไหนเลี้ยพองเนี่ยลิบยันดูลูไปน้อยเลี้ยไปเนี่ยแต่ละอาณาปานะมันอีดาบาเวอะไรลูกมันมาลูกมันดับบุษย์เลี้ยเวนาดีบยาสิกลิ้งบุลช่วยเหลือวันเลี้ยลูกแต่ดีกลิ้งเนี่ยสาวมีดอกไปลูกเบียดไอ้ยามยามหูงามันเนี่ยเชตีเมเนี่ยเซียนเชี่ยบุลงาลูกเต้นนั่นจันดีว่าล้อลูกแต่ดีลูกโกโกโกสาวมาบีดอกยาสวาบยาอางามันเนี่ยข้ามยาเจ็บปริปัตตุพิอุโสจิจายาอ๋องามันเนี่ยเปิดตัวบีมุลุพิมิโตยาเอริยาโบลีเดกุเปียนเปียวมิโตดีกันเนี่ยนิลามาฮาเซดีโดมยาสวาพยาเยบูระบูเซนียาบวยมางามันเนี่ยข้ามยามยาสวาพยาอาเจ็บปริปัตตุพิอุโสยาเดวิบาตนาคุโตลูดาตานาเดธรรมดานาเตียนายาเนธรรมทวนะกุโตเตียนาปริสาบังตุรกองตัวเอขันจุ้ยมวยหลุดะยาเนกุโตอีโตบังอะมะมะละซวะโตกุโตผู้บาละดิโกตัตวะอนันตะโกเนยาจาบาสิโลอีเดโตเมตตาเยริเวบิโรสุตองเมตตาโกอะมะเวไลจาโซอีโตปิยาญะมุญญาจองฉันยาเอจีสิมะมีดีช่วยบีทุกข์ชาวลำเกาเวยาวยาบาลุทุทุบวะเจลียาเลทุกขเวทนายามะอะบามะกาวหุตะมะมะด้วยยาเวI'm sorry.
จามาชันดาจิพยาดารณาจูเตวุนัยจาวาสี